မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်အားလုံးမင်္ဂလာပါဖွားသည့်အစီအစဉ်ကနေကြိုဆိုပါရစေကျွန်တော်နာမည်မင်းလွင်ဖြစ်ပါတယ်ဒီကနေ့ဝင်ကားလို့တော့အကြောင်းအရာကတော့ဖျားသခင်လူမဟုတ်သောဖျားလူဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ရှင်တန်ရာအတိုင်းဝိုင်းမှာနာမည်ကလည်းလောက်အသက်တာကလည်းကောင်းတဲ့လူတွေကိုတွေ့ဘူးကြမှာဖြစ်သလိုနာမည်ကလှပေမဲ့အသက်တာကအားရစရာမရှိသူတွေကိုလည်းတွေ့ဘူးကြပါလိမ့်မယ်ဒီအကြောင်းအရာလေးကိုဝင်ကားကျင်လို့ကြမ်းမိုက်တစ်ပိုက်ဖတ်ချင်ပါတယ်။ကပောက်ကြံအခိုင်းလေးအငယ်တက်ထို့နောက်လူအာရန်သည်မယားအေဝါနှင့်ဆက်ဆံသဖြင့်အေဝါသည်ပရိသတ်တွေဆွဲယူ၍ကာင်းနာကိုဖွားမြင်လျင်ထာဝရဘုရား၏လူကိုငာရပြီဟုဆိုလေ၏။ဘုရားသခင်ကအကောင်းဆုံးဖန်ဆင်းထားတဲ့လူလင်မယားအာရန်နဲ့အေဝါဟာလှပတဲ့ဧရင်ဥယျာဉ်ကြီးထဲမှာလိုလီသေးမရှိအကောင်းဆုံးဘုရားသခင်ရဲ့မဆပံ့ပိုးမှုတွေနဲ့အကောင်းဆုံးထားခဲ့ပါတယ်။ဒါပေမဲ့သူတို့ဟာဖျားစကားကိုနားမထောင်ယုံကြည်မှုမရှိတဲ့အတွက်ကြောင့်ဖျားသခင်နဲ့ဝေးကွာသွားခဲ့ပါတယ်။သူတို့ဟာဧရင်ဥယျာဉ်ကြီးထဲမှာဆက်လက်နေထိုင်ခွင့်မရတော့ဘဲပင်ပန်းမှုတွေနဲ့ခက်ခဲမှုတွေကြားမှာရှင်သန်ခဲ့ရပြီးတစ်ချိန်ကလှပတဲ့ကောင်းမွန်တဲ့နေရက်ကလေးတွေဟာတရီနိုးအိမ်မက်တစ်ဖွဲပျောက်ွယ်လွင်ပါသွားခဲ့ရပါတယ်။အဲ့ဒီနေရက်ကလေးကိုပြန်လည်တန်းတားရင်ရှင်သန်လာခဲ့တဲ့အခါမှာတရပီတရသာကုန်ဆုံးသွားတယ်ဖျားသခင်နဲ့ရှင်သန်ခဲ့ရတဲ့နေရမျိုးကတော့သူတို့မရခဲ့ရှာပါဘူး။ဒါကြောင့်ကလေးတယောက်မွေးဖွားလာတဲ့အချိန်မှာဖျားသခင်နဲ့တွားလာခဲ့ဘူးတဲ့နေရကလေးတွေကိုအမှတ်ရတဲ့အနေနဲ့မွေးလာတဲ့ကလေးကိုကာအိနာလို့အမည်ပေးခဲ့ပါတယ်။အတိတ်ပဲကတော့ဖျားသခင်ရဲ့လူကိုငါတို့ရပြီတဲ့။ဖျားနဲ့ဝေးကွာနေပေမဲ့ဖျားရဲ့လူတယောက်သူတို့ရဲ့ဘဝထဲမှာရောက်လာတာဟာဝမ်းမြောက်စရာဖြစ်ခဲ့ပါတယ်။အဲ့ဒီတော့ဒီကလေးရဲ့နာမည်ဘလောက်ကောင်းလိုက်ပါလဲ။ကာအိနာတဲ့။ဖျားသခင်ရဲ့လူတဲ့။နောက်မွေးတဲ့ကလေးကိုတော့အာဗီလာလို့နာမည်ပေးခဲ့ပါတယ်။ကျမ်းစာထဲမှာအာဗီလာရဲ့အတိတ်ဘယ်ကိုဖော်ပြထားခြင်းမရှိဘဲဖျားလူဆိုတဲ့ကာအိနာရဲ့နာမည်ကိုသာအဓိကဖော်ပြထားခဲ့ပါတယ်။အဲ့ဒါကိုကြည်ချင်းအားဖြင့်အာရန်နဲ့အေဝါတို့ရဲ့နှလုံးသားထဲမှာဖျားသခင်နဲ့အတူသွားလာခဲ့တဲ့နေ့ရက်လေးတွေဟာဘလောက်အမှတ်ရစရာကောင်းလိုက်သလဲဆိုတာသင်လဲခံစားနားလည်နိုင်လိမ့်မယ်လို့ယုံကြည်ပါတယ်။အဲ့တော့မွေးလာတဲ့ကလေးတွေကိုလည်းဖျားသခင်ကိုတည်ကျွမ်းအောင်သူတို့တည်တည်ချာချာသင်ပေးခဲ့ပါတယ်ဝေပြူကိုကွယ်တတ်အောင်ဖျားနဲ့သွာလာတတ်အောင်ဖျားကိုရစ်ပူစော်တတ်အောင်တည်တည်ချာချာသင်ကြားပေးခဲ့ပါတယ်ဒါကြောင့်ဒီကလေးတွေဟာဖခင်နဲ့မိခင်တို့တွန်သင်ထားတဲ့အတိုင်းအချိန်တန်ရင်တော့ဖျားကိုဝေပြူကိုကွယ်တာတွေရစ်ပူစော်တာတွေဖျားသခင်နဲ့မိသားယောက်ဖွဲ့တာတွေသူတို့လှုပ်ဆောင်လာတယ်ဆိုတာတွေ့ရပါတယ်ဒါပေမဲ့နာမည်ကကာအိနာဆိုတဲ့ဖျားလူဖြစ်ပေမဲ့ဖျားကိုဝေပြူတတ်ပေမဲ့ဖျားကိုရစ်ပူစော်တတ်ပေမဲ့ဖျားလူတော့ဖြစ်မလာခဲ့ပါဘူး။ကိုင်းနာဟာအချိန်တန်လို့ဖျားသခင်ထံမှာဝိပုကိုးကွယ်ဖို့ရောက်လာခဲ့ပေမဲ့ဖျားသခင်အလိုတော်ရှိတဲ့ပုံစံမျိုးတော့မဟုတ်ခဲ့ပါဘူး။ရစ်ပူစော်ခဲ့ပေမဲ့ဖျားသခင်လူကျင်တဲ့ရစ်တော်မဖြစ်ခဲ့ပါဘူး။ဒါကြောင့်သူဟာဖျားသခင်ရဲ့လူကိုင်းနာဆိုတဲ့နာမည်လေးဟာလှပကောင်းမွန်တယ်လို့ဖြစ်ပေမဲ့ဖျားသခင်ရဲ့လူစစ်လူမှန်တော့မဖြစ်ခဲ့ပါဘူး။သူ့ရဲ့နာမည်နဲ့သူ့ရဲ့အသက်တာဟာလိုက်ဖက်မှုမရှိသလိုပါပဲ။အဲ့ဒါကတော့ဒီကျမ်းမိုက်လေးအပေါ်မှာစင်ကျင်မိတဲ့အကြောင်းအရာလေးပါဒီကနေ့လူတော်တော်များများမှာအဲ့ဒီလိုများဖြစ်နေမလားလို့ကျွန်တော်စဉ်းစားမိတာရှိပါတယ်ခရစ်တော်ကိုယုံကြည်လက်ခံလိုက်တာနဲ့ဖျားသားဆိုတဲ့နာမည်လေးဟာတကယ်ပဲလှပကောင်းမွန်ပါတယ်ဒါပေမဲ့သူတို့ဖျားသားဖြစ်လာပြီးမဲ့ဖျားရဲ့အလိုတော်နဲ့အသက်မရှင်တဲ့သူတွေကလည်းမနှဲမနှောပါလားလို့မြင်တွေ့ခံစားမိတာလေးတွေရှိပါတယ်ဖျားသားဆိုတာနှလုံးသားလေးလှပဖို့ဖျားသခင်ဘာလို့ခြင်းနဲ့ဖျားသခင်ဘာဖြစ်ခြင်းနဲ့ဆိုတာကိုသိဖို့လိုအပ်ပါလိမ့်မယ်ဖျားသခင်ရဲ့လူဆိုပြီးအမိရှိတဲ့ကာအိနာဖျားသခင်ထံကိုလာတဲ့ကာအိနာဖျားကိုရစ်ပူစော်တဲ့ကာအိနာကိုဖျားသခင်ကလည်းအကောင်းဆုံးအခြေအနေမျှော်လင့်ခဲ့ပါတယ်မှားခဲ့တာတော့မှားခဲ့ပြီပေါ့ဒါပေမဲ့ဖျားသခင်ကသူ့ကိုအခွင့်အရေးထပ်ပေးပါတယ်ကပောက်ကြံခိုင်းလေးအငငားအနေခွန်ထိဆက်လက်ဖတ်ချင်ပါတယ်ကာအိနာနဲ့သူ၏ပူဇော်တကာကိုပမာဏပြုတော်မမူထို့ကြောင့်ကာအိနာသည်အလွန်စိတ်ဆိုး၍မျက်နှာပြက်လေ၏ထာဝရဖျားကလည်းသင်သည်အဘဲကြောင့်စိတ်ဆိုးသည်အဘဲကြောင့်မျက်နာပြသည်။တင်းသည်ကောင်းမွန်စွာပြုလို့အခွင့်မရသလော။ကောင်းမွန်စွာမပြုလျင်အပြစ်ဖြေသောရစ်ကောင်သည်တကားနာမှဝိလျက်ရှိ၏။သူသည်တင်း၏အလိုသို့လာ၍
တင်သည်သူကိုအိုဆိုရဤဟုကိုင်းနာကိုမိန်တော်မူ၏ဖျားသခင်လိုချင်တဲ့ပုံစံမျိုးမဟုတ်လို့ဖျားသခင်ကသူ့ကိုနီလန်ပေးအခွင့်ရေးပေးပြီးဖျားသခင်လိုချင်တဲ့ရစ်မျိုးကိုပူဇော်ဖို့အခွင့်ရေးပေးခဲ့ပေမဲ့သူဟာဖျားသခင်ရဲ့မိန်တော်မူချက်တွေကိုလစ်လျူရှုခဲ့ပါတယ်တကယ်တော့ဖျားလူလို့အမိရတဲ့ကိုင်းနာကိုအမှန်တကယ်ဖျားလူဖြစ်စေချင်တာကတော့ဖျားသခင်ပါပဲမိတ်ဆွေဒီအကြောင်းအရာလေးကိုသင်ဆင်ခြင်းမိပြီဆိုရင်သင်ဟာမိမိကိုမိမိဖျားသားဖြစ်တယ်လို့ခံယူထားတာကြောင့်ဘယ်လိုအသက်ရှင်ရမယ်ဆိုတာသင်ယူမိလိမ့်မယ်လို့ခံစားမိပါတယ်။သင်ဟာဖျားသားဖြစ်တဲ့အတွက်ကြောင့်ဖျားသားဆိုတဲ့အတ္တဓာတ်နဲ့လာရောညီထွေဖြစ်ဖို့တော့လိုအပ်ပါလိမ့်မယ်။ဒီကနေ့ဖျားသားလို့အမိခံထားပြီးကိုယ့်ကိုယ်ကိုကောင်းကင်နိုင်ငံတော်ဝင်စားရမယ့်သူတွေကြွလို့ကြွေးကြော်နေတဲ့သူတွေရဲ့အတ္တဓာတ်ကိုဖျားသခင်ကအမှန်တကယ်လဲကောင်းသောအရာတွေနဲ့ပြည့်ဝစေခြင်းသာအမှန်ပါပဲ။တကယ်လို့ဖျားသခင်ရဲ့အလိုတော်နဲ့မညီတဲ့လှုပ်ဆောင်မှုတွေရှိခဲ့ရင်တောင်းဖျားသခင်ကတင့်ကိုနောက်တစ်ကြိမ်မဖြစ်စေချင်လို့အခွင့်အရေးဆိုတာထပ်ပေးပါတယ်။အဲ့ဒီအခါမှာတင့်ဟာဖျားသခင်လိုချင်တဲ့အရာကိုလစ်လူမရှုဘဲအကောင်းဆုံးပြန်လဲတုံ့ပြန်လိုက်ဖို့ပဲအရေးကြီးပါတယ်။မိတ်ဆွေတင့်ဟာဖျားသားဖြစ်ပါတယ်။ဖျားသားရဲ့အတ္တဓာတ်နဲ့အမှန်တကယ်အသက်ရှင်စေချင်တဲ့သူကတော့ဖျားသခင်ပါပဲ။ဖျားသားအတ္တဓာတ်ဖြင့်အကောင်းဆုံးအသက်ရှင်ပြလိုက်ပါလို့တိုက်တွန်းလိုက်ပါလေမိတ်ဆွေ။ဖျားသခင်ကောင်းကြီးဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်